ကျွန်တော်တို့ကဒီမှာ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 ကျွန်တော်တို့ကဒီ
င်းလာတဲ့ပဲဒီမှာ3ရောင်းထိကြာသွားခဲ့တဲ့ Magazine ပြန်ဘက်မှာနေတာတခုမှအဲ့မှာ Rio Like a Pong နဲ့အတူနောက်တကောင် Rupee ဒီမှာတိတ်ဆုံးသွားပြီဗျာဘောမလာရောဂျာလက်ကပေါ့ရှိပြီးနေမှာမခေအေးစ်ဘောနေချာလေးကြီးပြီးတော့ပြန်ပတ်လာသေးတယ်ဗျသူတို့ကတော့ရော့သွားတယ်အမနမေတရာစကလင်းကလေးပါထပ်ပြီးနေတယ်ဘောမတားတယ်သူသုံးပုံတစ်ပုံဆွဲနေတာကမှအပ်ရိုက်ဆိုဝက်ရီထရီနဲ့ရှောင်းရန်တတရောဝိုင်းချက်ကြီးဝင်လာတော်တော်ကြီးလာအမဟဲရစ်စာမဖို့နေတဲ့ဒမ်းပြီးတော့ပေးနေမခေအေးစ်နေတဲ့တန်းပြောက်ဝိုင်းနေတာကမှဟဲရစ်အသက်ရှင်နေတော့မှအမရကွိုင်းရှောသွားပြီးဒေါ်ဘကေရောဂျာဖမ်းမရဝိုင်းတော့မှပါစင်နေတဲ့ဒက်စ်တကောင်မှထက်ကောက်ဖို့ကြိုးစားနေနေပဲနော့ကောက်တစ်ချက်နဲ့ဒက်စ်ရဲ့ရိုးလင်းကိုဖျက်ပေးထားတယ်နောက်တစ်ချက်ရအောင်မလား energy eruption ထပ်ပေးလို့ရတယ်ဆိုပေမဲ့ရောဂျာကိုပဲဟီရိုကပေးကောက်ခိုင်းလိုက်တယ်အားသာချက်တူဖြစ်ကောင်းဖြစ်နေတယ်ကွန်စီတော့ဘန်ဂျန်ဒေါ်လာစရိုက်ဘောဘာဒီမန်ပြန်ကထားတဲ့ကဘလစ်ဒီအမအန်ဒရီစ်မပတိချင်းဒမ်ဂျ်ဒီမန်နွာဖျူရီဘက်လိုက်ကိုသူဖိုင်နက်စ်လိုက်ကိုပြန်တော့ဖိုင်မန်အင်တာဂဲဒမ်ဂျ်ဒီအမဘလက်ဘက်လိုက်ကိုသူမအယ်လီဒါနဲ့အန်စတော့ပေပါလက်နဲ့ပြန်ချိန်တာပြန်တော့ဘလက်ဒီဟာဒမ်ဂျ်ဒီအမရင်းပြန်ချခဲ့ပြန်ဘက်လိုက်ထဲမှာတွားပြီးရာရှောင်းတဲ့ဘက်ကအယ်လီဒါပြစ်ချက်ဒီအမလိုက်ဒီဘက်ပြန်ပြီးချလာတယ်Final slash flicker twin on the arm later and the guy can can out but dispersion thrill up in the back line control man of fury oh yeah swap people cycling eagle damage the arm of a swap lo pian pay down the dispersion twin but don't stand to pay down the extra paper tibron in the game flick could be so the yoyo pian ja le 1 for 1 to later pian ja ke now ma chuchu debakina do be 1 for 3 trace duration man of pala ke tibron and vengeance day final slash the arm see low but tap your live with tibrock a so tak kai me di low be kong kong le tap pio yashi twa bu lo mya ni ke mo ပါကြရူမစ်တောတက်ကစ်ကဒမ်ဂျ်တော့ပါရမ်မီပတိနီလုံးဝဘန်ဂျက်ဒမ်ဂျ်တော့ပြန်ပေးတာတော့အော်အော်ရေ့ချ်ပါပြတ်ထွက်တဲ့မော်စကိုပြစ်ချက်တွေအော်မဒီကိုတဲချနောက်တစ်ခေါက်တပြီးဆုံးတဲ့အင်တာဂန်တက်လစ်စီကအော်ရေ့ချ်ပြေးစမတ်ပြီးလွတ်မြောက်နေစေပဲချန်နေကကလေးကိုပါတက်ပြီးပင်းနေရတော့မယ်ဟိုပါမလဲဒါရတော့အော်လဲရူပီတီတီသွားပြီးတော့ပဲယိုယိုကတ်တက်လိုက်နေတယ်ပဲတစ်ဖက်မှာတော့4 5ဖြစ်သွားပြီအင်ဂျလာဝင်ပူးပေးလို့မရနေတာတခုတော့အခွင့်ကောင်းယူတစ်ဖက်မှာတော့ရီထရီကံမဲရအောင်ယူသွားသေးတယ် MN Bruno Weir တော့ဝေါ်ရီပေးပြီးတော့နောက်မှာဒေါက်ရှော့တွေဘက်တက်ကတ်ဆိုင်နေနေတာတခုမှာဆေးတကောင်ထက်ကြဝိုင်းနေပြီ UK 2 man တက်နေတူone of the journey in the bay payan bow no to la bi ya okay on what now my asher the payan akan heavy discipline down get time a kono damage dia ro payan si ma be u di da za ma phone ne ma win thu ni ya so payan ni ne tan ma pyet wai ne ma now ro the like a post to thone ma pyet wai ni da de khu ma pyan te wa bi elita job booking stin ne du now the passing ni ne jin ma tap pay ya me lo le ya lai de bomb score ni ne ro atan ji ba di ba de ma yok 1 for 3 trade ba no sorry media wave နဲ့တူပဲနောက်တဲ့ mega plane final slap play က12လောက်မှာ justin တက်ကြရပြီ smash တွေ dash ပြန်ပြေးခဲ့မှာတစ်ခါကလည်းရှင်းပြောင်းကြောင်းဘွမ်းမှာပူပြီးတော့ julo ပြန်ဖျဲနေတဲ့အခါနောက်တစ်ခုက justin ပြန်ပြန် double k by julo နဲ့တူပဲ make this see triple တက်ပြီးတော့ take down ချက်နေခဲ့ elita ဘွာ julo တက်ပြီးတော့အဆုံးသတ်ဖို့ကြိုးစားနေတဲ့ mini yati ဥပါဆက်လက်ပြီးတော့ရရှိသွားရတယ်ပဲ high pro defend တစ်ခုတော့ make this see ပြန်လည်ပြီးတော့ပြသထားနိုင်ခဲ့ပါပြီလော့ပတ်တယ်ပါနော်နှစ်ဖက်လုံးကလည်းဒီတော့အရေးကြီးတော့လို့တယ်အဲ့မှာပန်နတီဆုံးနဲ့နီကိုပဲပြည့်ထိန်တော့မှလည်းကလောက်တောက်ရှော့ဖက်စကလေးထူးရနေတာတခုကနီကိုလေးနဲ့သူတို့ကတော့ယောသွားပြီတခါမှလည်းယူဆောင်ဘလက်ဒရဂွန်ပေါင်ပြန်ပြောင်းနိုင်တယ်ဒီလိုတော့ဝဲကနေပါကောက်ငုံပြီးထွေးထုတ်လိုက်ရတယ်အဲ့မှာယူဆောင်ဖျူရီယာတိုက်ဒရဂွန်တင်2မန်4ဘောဝဲတင်ထိုင်တယ်ဒက်စ်ကတော့ရင်ပြောက်သွားတခါမှလည်းနီကိုအသက်မရှင်ခဲ့ပါ1 for 1 2 for 1 3ပြေးဆက်အော်တခါမှကလောက်ဘလန်ဒင်ဂျူရယ်နဲ့အဲ့ဒီမှာတစ်ဖက်ကဒီ BG နေနဲ့ထပ်ပြီးတော့ဥဆောင်နိုင်တဲ့ခိုက်တဲ့တခါ Ramy Suppress ကိုထပ်ပြီးတော့ခဲထားသေးတယ်နောက်မှလည်း Fragile နဲ့ Death ကိုင်နိုင်ခဲ့သူလို Flicker Damage ကဒီလိုတော့ဝဲကန်မြောင်းပြီးပါလာခဲ့နောက်တော့ဒီဆုံးသက်မလား CC Blitz ဒီကိုင်ကိုရအမပီ7 play ကထက်ကောတော့ backline မှာ finish ထိုင်တဲ့ခိုက်တဲ့ခုမှာတော့ blink ထက်လာပြီးတော့ကြိုးစားနေတယ် grow watch တော့ stay visit တက်ပြစ်ချက်တွေအောက်မှာ angel hawk ချက်ပါလာရတယ်ပဲတော့ bendy ပြန်ထိုင်ခဲ့မယ်တော့ power နဲ့ damage အောက်မှာတခါတော့ immortality blink ပြန်ချက်မှာ 4v1 ထက်တဲ့ air stop paper stitch တဲ့ your pressure death ပြန်ပေးလာတယ်တော့ killer screen နဲ့ PS7 တော့ heavy spin nico two man stitch ပြစ်ချက်တွေအောက်မှာ double cave stitch တော့ကိုချန်နေခဲ့နောက်တစ်ခါကိုတက်ပြီးတော့ bomb is cool ဆက်လက်ပြီးတော့အဆုံးသော bendy memory damage တော့ stitch နဲ့ triple k cone strike ကို bendy မပြေသေးဘူးဗျလုံးဝ one man alive ဒီဖက်နေကလေးခိုက်တော့ဒီမှာ step ပြန်ကြောင်း pressure မှာ dash
shut down K. Sometimes you go with the fight. And you're not good at all. But I'm letting my blink in here. I'm offhand. We don't have a baby. Ram it in the little shower. You're in a couple. I'm offhand. We don't have an echo. We got a champion. I'm going to draw in here. I ram it from a club. Blending to the penny. We're not trying to angel. We're pooping now. We're pooping. I'm a Nico. I'm a little shower. Two guys. I'm going to get Wabi. One for one. But I'm going to ram it. I'm going to get a little shower. I'm going to get a little shower. I'm going to get a little shower. Two for three. Trade. Retreat. Do y'all want a dash way on or you want to perform a stint in there? Dash over tattoo and you're not going to be any lap your own. Stint, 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 triple game. Be any of y'all. No.